နိုင်ငံရေးဆွေးနွေးပွဲတွေနေရာအနက်မကျင်းပရသေးတဲ့အချိန်မှာနိုင်ငံတော်ဤနေမီအပိုင်းခြားဟူသည်များသည့်နိုင်ငံတော်မှမိသည့်အခါမှခွဲမထွက်ရဆိုတဲ့အငင်းပွားပွဲရအချက်မျိုးစုံမြတ်ချက်မချသင့်သေးဘူးလို့ကြားကောင်းပါသည့် SNLD အတွင်မူဦးစွန်ညွန့်လင်ကပြောဆိုလိုက်ပါတယ်သူလုတ်တဲ့21ရာစုပြည်မြင်လာကမှာလားလူမစုံသေးဘူး။အချက်လက်တွေလည်းမစုံသေးဘူး။လူမျိုးလိုက်လို့လှုပ်သွားတာ၃မျိုး၃မျိုးပဲရှိတယ်။ဒေတာလိုက်လို့တာလည်း၃ခုပဲရှိသေးတယ်။ဟင်ကြံနေတယ်၊ရှမ်းကြံနေတယ်၊ကချင်ကြံနေတယ်၊မွန်ကြံနေတယ်၊ရခိုင်ကြံနေတယ်၊ပမာကြံနေတယ်။ဆိုတော့ဒီလူမျိုးကြီး၅မျိုးကြံနေတဲ့ဥစ္စာမျိုးခြံလက်ပြီးတော့အခုလူလူရေးကြီးတဲ့ကိစ္စတွေလာပြောအများတဘောမတူနိုင်တဲ့ကိစ္စတွေလာပြောဆုံးဖြတ်ချမယ်ဆိုရင်နောက်တစ်ချိန်မှာဒီကိစ္စဖြေရှင်းရမယ့်ကိစ္စဖြစ်လာပါလေတကယ်လို့အဲ့ဒီအချက်ကိုဆုံးဖြတ်ချက်ချခဲ့မယ်ဆိုပါကရင်းညွတ်သောတိုင်းဒေသလူမျိုးများဖက်ဒရယ်ကောင်စီ UNFC ကအဖွဲ့ဝင်တချို့အနေနဲ့လည်းနိုင်ငံတော်မှဖွင့်ပြရဆိုတဲ့အချက်ကိုဆက်လက်ဆွေးနွေးရတော့မှာဖြစ်တယ်လို့သူကပြောပါတယ်အဲ့လိုထပ်ဆွေးနွေးရမယ်ဆိုရင်ပြည်တွင်းငြိမ်းချမ်းရေးမှာပိတ်ဆို့မှုတစ်ခုဖြစ်လာနိုင်ပွဲရာရှိတယ်လို့သုံးသပ်ပါတယ် SRD အတွင်းရင်းမှုစာညွှန်းလင်ကသူတို့ပါတီအနေနဲ့ခွဲထမှုကိုအားပေးလို့ပြောတာမဟုတ်ပဲနဲ့အဲ့လိုမျိုးအကျိုးသက်ရောက်မှုတွေရှိလာနိုင်တာကြောင့်နိုင်ငံတော်မှမိသည့်အခါမှာခွဲမထွက်ရဆိုတဲ့အချက်ကိုမဆုံးဖြတ်စေချင်တာဖြစ်ကြောင်းလည်းပြောပါတယ်မြန်မာနိုင်ငံ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်အစမှာပြည်ထောင်စုကခွဲမထွက်ရဆိုတဲ့အပိုက်ပါလာကြောင်းအစိုးရဘက်ကထပ်ထည့်တာဖြစ်နိုင်ပြီးတမင်တကာထဲတာမျိုးတော့မဖြစ်နိုင်ဘူးလို့နိုင်ငံရေးလေးလာတုံးသက်သူတူဦးဖြစ်တဲ့ဦးအောင်သူငင်းကပြောပါတယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ငင်းကြိုင်းဒီလာတာပေါ့နော်ဆွေးနွေးရကျွန်တော်တစ်ချက်လောက်ပြောပါတယ်ဆိုတော့တစ်ချက်ကကျတော့တိုင်းသားတွေကသူတို့ခွဲထွက်ခြင်းလို့ပြောနေတာပေါ့ဟုတ်ဒါပေမဲ့ဒီလိုမျိုးကိုမခွဲထွက်ရအောင်ဆိုတာပြတ်ထန်တာကမယုံကြည်ရလဲကြားတယ်နောက်အချင်းချင်းမှမခေါမလဲရအောင်သူတို့အတွက်လည်းသိခါကြားတယ်နော်ဆိုတော့ဒီလိုဆွေးနွေးချက်တစ်ချက်ရှိတယ်အနာဒီအစိုးရလက်ထက်ဒုတိယအကြိမ်ကျင်းပတဲ့27ပင်လုံးမှာထဲသွင်းဆွေးနွေးဖို့အချက်40တစ်ချက်ရထားခဲ့ပြီး38ချက်ကိုအတည်ပြုနိုင်ခဲ့ပါတယ်ဒါပေမဲ့နိုင်ငံတော်ရဲ့နေမီအပိုင်းခြားဟူသည်များသည်နိုင်ငံတော်မှဒီသည့်အခါမှာခွဲမထွက်ရဆိုတဲ့အချက်ကိုအစိုးရနဲ့တိုင်းသားလက်နက်ကိုင်တွေအကြိတ်အနဲ့ဆွေးနွေးခဲ့ပေမဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့နောက်မှတည်တံ့ထပ်ဆွေးနွေးကြဖို့တိုက်တွန်းချက်ကိုသဘောတူညီခဲ့ကြပါတယ်။ကြားကောင်းပါတီဖြစ်တဲ့ SNLD ပါတီကတော့အဲ့ဒီအချက်ကိုမဆုံးဖြတ်ဖို့အတွက်ထုတ်ပြန်စာတစ်စောင်ထုတ်ပြန်ခဲ့ပါသေးတယ်။ကျွန်တော်စုသူအောင်ပါ